အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ဆီယာမာကြီးဒေါ်စုစုလိုင်ရဲ့2024ခုနှစ်လေးလပိုင်း APL တကူလာအတွက်တလတာဆောင်းရဆောင်းရထူဩစင်းကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီဩစင်းကြီးကိုနားမစင်မီမှာကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကို subscribe မနေရသေးဆိုရင် subscribe လေးနှိပ်ပြီးအားပေးသွားကြပါလိုင်ရဲ့ share လေးလုပ်ပေးသွားဖို့မမေ့ကြပါနဲ့ခင်ဗျာအားလုံးသောချင်းမိတ်ဆွေချစ်ပရန်ပေါင်းစိတ်ချမ်းသာခြင်းကိုယ်ကျေးဇူးခြင်းနဲ့ပြည့်စုံကြပါစေလို့လည်းကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေဆုတောင်းမေတ္တာပို့သလိုက်ပါတယ်ကဲခုဆက်လက်ပြီးတော့ဆီယမ်မာကြီးတော်ဆုတိုင်းဟောဆန်းကြီးကိုဆက်လက်ကြည့်ရှုနားဆင်အားပေးသွားကြပါအောင်ခင်ဗျာပေးပါမယ်2ရက်30တနင်္ဂနွေနေ့နဲ့အစပြုတဲ့အမည်ပိုင်ရှင်တွေပါခင်ဗျာအခုတင်ဆက်ပေးနေတာတနင်္ဂနွေနေ့နဲ့အစပြုတဲ့အမည်ပိုင်ရှင်တွေဟာအလောက်ကိုင်းဒီလပေါ့နော်အခုလာပြည့်နေ့ရနေစပြီးတလတာအလောက်ကိုင်းအခွင့်အလန်းကောင်းတွေပေါ်လာလိမ့်မယ်တဲ့တကယ်ကောင်းပါတယ်ကုသိုလ်ရေးနဲ့ဆက်ဆက်တဲ့လှုပ်ဆောင်မှုတွေတစ်ချိန်မှကဆောင်ရွက်ခွင့်ရလိမ့်မယ်နော်ဒါဟာတကယ်မင်္ဂလာရှိပါတယ်ကုသိုလ်ရေးနဲ့ပတ်သက်ပြီးတစ်ချိန်မှကဆောင်ရွက်ခွင့်ရမယ်ဆိုကြတဲ့ကသူသည်စိတ်အေးချမ်းစွာဆောင်ရွက်ခွင့်ရတယ်စိတ်အေးချမ်းစွာနေထိုင်ခွင့်ရတယ်ဆိုရက်လက္ခဏာကိုဖော်ပြတာပါနော်နောက်လုပ်ငန်းခွင်နဲ့ပတ်သက်ရင်လဲယာရုတိုးတာနဲ့အချိအကဲတွေရဲ့ချင်းမြင့်မြောက်စာခံရတာတွေဖြစ်ပါလိမ့်မယ်တဲ့အဲစာချုပ်စာတန်းချုပ်ဆိုရတဲ့အလုပ်တွေရှိမယ်ဆိုရင်လည်းပဲတင်းငွေနေနဲ့အစပြုတဲ့အမည်ပိုင်ရှင်တဲ့ဟာအောင်မြင်မှုရလိမ့်မယ်လို့ဖော်ပြပါတယ်ဒါပေမဲ့ပိုင်ဆိုင်မှုနဲ့နော်ပိုင်ဆိုင်မှုနဲ့ပတ်သက်တဲ့ကိစ္စရက်တွေမှာတော့ဒီလာထဲမှာအငင်းဖွာစရာတွေဖြစ်ပေါ်တတ်လို့သတိထားဖို့လိုပါတယ်နော်ပညာသင်ကြားနေတဲ့သူတွေကတော့ပညာရေးနဲ့သက်ဆိုင်တဲ့အထောက်အပံ့ခေါင်းတွေကိုရရှိမဲ့ကာလဖြစ်တယ်လို့တွေ့ရပါတယ်နော်နောက်တစ်ခါအချစ်ရေးကံကောင်းမဲ့လဖြစ်ပါတယ်အိမ်တော်ရေးနဲ့သက်ဆိုင်တဲ့ကောင်းကျိုးတွေကိုလည်းပဲခံစားရမဲ့လဖြစ်တယ်အဲ့တော့တင့်တယ်တဲ့လက်ထပ်ထိန်းမြန်းခြင်းတွေကိုဆောင်ရွက်နိုင်မဲ့ကာလဖြစ်တယ်လို့ဖော်ပြပါတယ်เนาะအချစ်ရေးကနေအိမ်တော်ရေးကိုကူပြောင်းမယ်ဆိုရင်လည်းပဲတဲ့เนาะတင်းငွေနေနိုင်တဲ့အစပြုတဲ့သူတွေဟာတင့်တယ်တဲ့လက်ထပ်ထိန်းမြန်းခြင်းကိုဆောင်ရွက်ခွင့်ရမယ့်သူတွေဖြစ်တယ်လို့ဖော်ပြထားပါတယ်ဒါဟာတကယ်ကောင်းတယ်เนาะအခြေအနေလေးတစ်ခုပါကျမ်းမာရေးအရာတော့အာယုံကျော်နဲ့သက်ဆိုင်တဲ့ကျမ်းမာရေးကိုတော့နော်တရိပ်ထားရမယ်ကာလဖြစ်လိမ့်မယ်လို့ဖော်ပြပါတယ်အဲ့တော့တနည်းအနေနဲ့အစပြုရဲ့မြေပိုင်ရှင်တွေအတွက်ပြုလုပ်တဲ့ကုသိုလ်အစီအစဉ်လေးကတနည်းအနေနဲ့ဗုဒ္ဓနေ့တွေမှာဖယားရှင်တဲ့တပတ်တန်ဃာတော်တွေကိုမုတ်အချိုဘွဲတွေပြင်ပြီးနော်စက္ကတ်လှူဒန်းတဲ့ကုသိုလ်ကိုပြုလုပ်ပေးဖို့ဖြစ်ပါတယ်အဲ့တော့တနည်းအနေနဲ့ဗုဒ္ဓနေ့တွေမှာပါဖယားရှင်ကိုလည်းလှူဒန်းရမယ်တန်ဃာတော်အရှင်မြတ်တွေကိုလည်းလှူဒန်းရမယ်နော်အဲ့တော့တန်ဆုံးကိုပဲလောင်းလောင်းတန်ဃာတော်တွေကိုဆွန့်ပင့်ပြီးတော့ပဲကတ်ကတ်နော်ဘလို့ပဲဖြစ်ဖြစ်ဘုရားရှင်ကိုလည်းပဲတနင်္ဂနွေနဲ့ဗုဒ္ဓနေ့တိမ်မှာမုတ်အချိုပွဲအနေနဲ့အချိုရတာရှိတဲ့မုတ်အချိုကိုအချိုပွဲအနေနဲ့ကတ်လှူပေးဖို့ဖြစ်ပါတယ်တဲ့နော်ဒါတနင်္ဂနွေနဲ့အစပြုတဲ့အမည်ပိုင်ရှင်နေ့ဖြစ်ပါတယ်နောက်တနင်္လာနေ့နဲ့အစပြုတဲ့အမည်ပိုင်ရှင်တွေတနင်္လာနေ့နဲ့အစပြုတဲ့အမည်ပိုင်ရှင်တွေဆိုတာအလုံးသိပြီးသားဖြစ်ပါပါနော်တနင်္လာနေ့ဆရာမမပြောတော့ဘူးနော်အဲ့တော့အဲ့ဒီတနင်္လာနေ့နဲ့အစပြုတဲ့အမည်ပိုင်ရှင်တွေကတော့တဲ့ခရီးသွားလာဖို့ရုတ်တရက်ပေါ်လိမ့်မယ်ကိုမအစီအစဉ်ရှိမထားပြီမယ်ခရီးသွားဖို့အစီအစဉ်ရုတ်တရက်ပေါ်ပေါက်လာပြီသွားရတဲ့ခရီးကလည်းကောင်းတဲ့ခရီးဖြစ်လိမ့်မယ်တဲ့အဲ့ဒီခရီးစဉ်ဟာတကယ်တမ်းပြောရင်တော့ကိုယ့်ရဲ့စီးပွားရေးအလောက်ကိုင်းတွေတဲ့အထောက်ပံ့ဖြစ်တဲ့ခီးစင်မျိုးတွေပို့ပြီးတော့ဖြစ်နိုင်တယ်လို့ဖော်ပြထားပါတယ်အဲ့တော့နောက်ညီကောင်မောင်မသားချင်းများနဲ့တွဲပြီးတော့လှုပ်တဲ့အလုပ်တွေဟာလည်းဒီကာလမှာအောင်မြင်မှုရှိမယ်လို့ဖော်ပြထားပါတယ်နိုင်ငံရခြားနဲ့သက်ဆိုင်တဲ့အခွင့်အရေးကောင်းချိုးတွေဝင်ရောက်လာမယ့်ကာလဖြစ်တယ်လို့လည်းအဲ့ဒီတနင်္လာနေ့နဲ့အစပြုတဲ့အမည်ပိုင်ရှင်တွေကိုဖော်ပြထားပါတယ်အယောင်ဝယ်လုပ်ငန်းတွေမှာစကားပြောဆိုမှုမာယွင်တက်ပါအဲ့ဒီအမာယွင်နေကနေเนาะကိုယ့်ရဲ့အလုံးမှာအနောက်အချက်ဖြစ်တတ်တာတခုကိုတော့သတိထားသွားဖို့လိုပါလေအချင်းရင်ကံကောင်းတယ်လို့ဆိုပေမဲ့လည်းပဲเนาะအထင်အမြင်လွဲမှားခံရတတ်ပါလေပဝင်းချင်းကကိုယ့်ကိုအထင်မြင်လွဲမှားတာဖြစ်တတ်တယ်လို့ကို့အချင်းချင်းအချင်းရင်မှာအထင်မြင်လွဲမှားတာဖြစ်နိုင်ပါတယ်ဒါပေမဲ့စိုးရတဲ့အကြောင်းချင်းကမဟုတ်ပါဘူးတဲ့အချင်းရင်ကံကောင်းတဲ့ကာလလို့ပဲဟောရမှာပါလို့ဆိုထားပါတယ်
เนาะไอ้หนองเย็นเนี่ยปะเตยเนาะไอ้หนองเบ็ดเนี่ยตะสายเนี่ยออมเย็นหมู่ตะเร็งเอาจ้าติยังเนาะตะนิ้งหลานเนี่ยอสาปิ่ดเนี่ยตัวอ่ะอမျိုးตะมีผิดยังอမျိုးตาไอ้หนองเบ็ดเยเนาะก้าวมนเนี่ยตาออมเย็นหมู่ตะเร็งอะแล้วตะนิ้งหลานเนี่ยซะได้ตะนิ้งหลานนันเนี่ยซะได้ตัวอ่ะอမျိုးตาผิดยังเนาะตู้เยไอ้หนองเบ็ดอမျိုးตะมีเยออมเย็นหมู่ก้าวตะเร็งหมดเนาะเอลูน้าเลยไปหาบามั้ยอะแล้วจ้ํามาเยอะอย่าတော့อะกุกาละหาနော်လေအောင်ညင်လေနာချင်းဒါတွေကိုတော့သတိထားရမယ်အဲ့တော့လေအောင်လေနာလေဆိုတော့ဖြစ်စေတတ်တာကတော့ဓာတိဥရုကြောင့်ဖြစ်တဲ့အေဂျင်ဆွတ်ဆွတ်ချင်းကြောင့်ဖြစ်စေနိုင်တယ်လို့အစားအသောက်ချက်ကြောင့်လည်းဖြစ်စေနိုင်ပါတယ်ဒါတွေကိုသတိထားဖို့လိုပါတယ်အဲ့တော့တနင်္လာနေ့နဲ့အစပြုတဲ့မြေပိုင်ရှင်နေပြုတ်လုတဲ့နဲ့ကုသိုလ်အစီအစဉ်ကတော့အဖြစ်အောင်ရှိတဲ့ပန်းတွေကိုတလတာလုံးမိမိအိမ်ဖျားကြောင်းတော်မှာပြင်ဆင်ပြီးဖျားရှင်ကိုပူဇော်တဲ့ကုသိုလ်ကိုတော့စောင့်ရက်တင်တယ်လို့ဖော်ပြထားပါတယ်။နော်အင်္ဂါနေ့နေ့အစပြုတ်တဲ့အမည်ပိုင်ရှင်တွေကိုဆက်ပြောပါမယ်။အင်္ဂါနေ့နေ့အစပြုတ်တဲ့အမည်ပိုင်ရှင်တွေဟာစာလုံးစလင်းဇာခွဲဇာမြဆွေညပေါ့နော်ဒါရီနဲ့စထားတာပါ။အဲ့တော့သူရဲ့ကံကတော့ဒီအခုရောက်ရှိလာတဲ့ကာလတလတာကတော့ခက်ခက်ခဲခဲစ조사လုံးစောင့်ရတဲ့ကိစ္စတွေအောင်မြင်မှုရရှိပါလိမ့်မယ်လို့ဖော်ပြထားပါတယ်အဲ့တော့ပြောရရင်တော့အဆုံးသက်ဒီအောင်မြင်မှုရမယ်ဆိုကြတဲ့အခက်ချင်းတလောက်ခက်နော်အောင်မြင်မယ်ဆိုရင်ဒါပင်မန့်အချိုးနဲ့တဲ့ဇွဲမလျှော်ဘူးစူးစမ်းမယ်ပေါ့နော်ဒါကြောင့်အင်္ဂါနယ်နဲ့အစပြုတဲ့သူတွေကတော့လောက်ရတဲ့အလုပ်တွေအောင်မြင်မှုရှိမယ်ဒါပေမဲ့ရှေ့ပိုင်းမှာခက်လိမ့်မယ်ပေါ့နော်ဒီသဘောကိုသူပြောချင်တာပါအဲ့တော့ချမ်းမြေအိမ်တို့နဲ့ပတ်သက်တဲ့ရောင်းဝယ်ကိစ္စတွေအောင်မြင်မှုရပါလိမ့်မယ်တဲ့အခုရောက်လာတဲ့လကာလမှာတော့ခြံရောင်းဖို့အိမ်ရောင်းဖို့ပေါ့နော်အဲ့ဒီလိုလေအိမ်ဝယ်ဖို့ခြံဝယ်ဖို့ပေါ့နော်ဝယ်တာဝယ်ရောင်းတာကိုနှစ်ခုစလုံးတော့အဲ့ဒီလိုအစီအစဉ်ရှိတဲ့လူတွေဖြစ်မယ်ဆိုရင်တော့တဲ့နော်အောင်မြင်မှုရှိမယ်လို့ဖော်ပြထားပါတယ်တိန်းထားတဲ့ပစ္စည်းတွေကနေတန်ဖိုးမြင့်မားလာတာကြောင့်အချိုးအမြတ်ရလိမ့်မယ်တဲ့နော်ကိုတိန်းထားတဲ့ပစ္စည်းတွေဟာတန်ဖိုးပြောင်းလဲမှုညံဆန်တဲ့ပစ္စည်းတွေဖြစ်မယ်ဆိုရင်တဲ့နော်ဟုတ်ဘလို့ပဲဖြစ်ဖြစ်ပေါ့နော်ဘလို့ပစ္စည်းမျိုးပဲဖြစ်ဖြစ်အဲ့ဒီပစ္စည်းတွေကနေတန်ဖိုးပြောင်းလဲမှုကနေကို့အတွက်အချိုးအမြတ်တွေထင်ရှားလာမှာဖြစ်တယ်။နောက်ပညာရေးနဲ့သက်ဆိုင်တဲ့သူတွေကတော့ပညာသင်ကြားတဲ့သူတွေနော်လူငယ်မှမဟုတ်ပါဘူးခုခေတ်မှာပညာသင်ကြားတယ်ဆိုတာလူကြီးတွေလည်းပညာသင်ယူရတဲ့ခေတ်ကာလကြီးဖြစ်လာပါပြီ။နောက်ကျောင်းသားပညာသင်ကြားတယ်လို့ပြောလိုက်တာနဲ့ဟိုရင်ကလို့ကလေးတွေလူငယ်တွေလို့တွေးလို့မရဘူး။အသက်40ကျော်အသက်50ကျော်တွေလည်းပညာသင်ကြားရမယ်ခြေနေတွေရှိနေတဲ့အတွက်သူတို့ကိုပါထည့်သွင်းပြီးတော့စဉ်းစားရမှာဖြစ်ပါတယ်เนาะအဲ့တော့အင်္ဂါနယ်နဲ့အစပြုတ်တဲ့အမည်ပိုင်ရှင်တွေထဲမှာပညာရေးနဲ့သက်ဆိုင်တဲ့ကိစ္စတွေဆောင်ရွက်မဲ့လူဆိုရင်တော့အဆက်အသွယ်ကောင်းတွေရရှိမယ်เนาะနေရာရွှေ့ပြောင်းပြီးတော့ပညာသင်ကြားရဖို့အကြောင်းအရာတွေပေါ်ပေါက်လာပါလိမ့်မယ်လို့ဖော်ပြထားပါတယ်အခြေအနေနဲ့ပတ်သက်ရင်တော့အခြေအနေကံမကောင်းဘူးတဲ့အငင်းခံရပါလိမ့်မယ်အငင်းခံရမယ်ဆိုတာကကိုကတောင်းဆိုရင်အငင်းခံရမှာပေါ့နော်အဲ့တော့ဒါကြောင့်မလို့အင်္ဂါနယ်နဲ့အစပြုတ်တဲ့เนาะမိတ်ဆွေတွေကအမိပိုင်ရှင်တွေကเนาะပြောရင်တော့ငါဒီလမှာဖွင့်ပြောလိုက်ရင်ကောင်းမလားလို့တွေးရင်တော့ဒီကံကြမ္မာအဟောလေးရတော့ဒီလဟာဖွင့်ပြောဖို့မသိမ့်ဘူးလို့အဲ့လိုလေးနားလည်ပေးဖို့ဖြစ်ပါတယ်အိမ်အောင်ရင်းနဲ့ပတ်သက်ရင်တော့အိမ်အောင်ရေးကံကောင်းပြီးအိမ်အောင်ဘက်ရဲ့အကျိုးပြုမှုကိုခံရမဲ့ကာလဖြစ်ပါတယ်တဲ့နော်အိမ်အောင်ဘက်ရဲ့အကျိုးပြုမှုဆိုတာကအိမ်အောင်ဘက်ကြောင့်မိမိမှာဂုဏ်အချိန်ဝါတိုးတက်တာမျိုးတွေနော်အိမ်အောင်ဘက်ရဲ့ချစ်ခင်မျက်နှာမှုအကအကွယ်ပေးမှုတွေကြောင့်မိမိမှာဖြစ်ပေါ်နေတဲ့အခက်အခဲတွေကိုဖြေရှင်းသွားနိုင်တာတွေနော်ပတ်စံပုံပေးမှမဟုတ်ပါဘူးအိမ်အောင်ဘက်ရဲ့အကျိုးပြုမှုဆိုတာပုံစံမျိုးမျိုးဖြစ်နိုင်ပါတယ်နော်ကျမ်းမာရေးရတော့သွေးနဲ့သက်ဆိုင်တဲ့ကျမ်းမာကြီးကိုသတိထားရမယ့်ကာလဖြစ်တယ်လို့ဖော်ပြထားပါတယ်အဲ့တော့အင်္ဂါနယ်နဲ့အစပြုတဲ့မြေပိုင်ရှင်တွေအတွက်ကုသိုလ်အစီအစဉ်ကတော့မိမိတို့အိမ်ဖျားမှာမနေ့ညနှစ်ချိန်တောက်တော်ရေချမ်းကတ်လှူတဲ့ကုသိုလ်ကိုနော်အင်္ဂါနေ့တိုင်းနော်တောက်တော်ရေချမ်းကတ်လှူတဲ့ကုသိုလ်ကိုနေ့တိုင်းပြုလုပ်ရမယ်ပြီးရင်အင်္ဂါနေ့တိုင်းအပတ်စဉ်နော်အင်္ဂါနေ့တိုင်းခုနှစ်ရက်သားသမီးတွေကိုဥတီပြီးရေတက်တောက်ရေတက်လှူဒန်းနဲ့ကုသိုလ်ကိုပြုတ်လောက်ပါဆိုလိုချင်တာကအပတ်စဉ်အင်္ဂါနေ့တိုင်းမှာတဦးတယောက်တည်းကိုပဲလှူလှူရေတန်ဘူးလေးဝယ်ပြီးတော့လှူမယ်เนาะဆ iam မကတော့အဲ့ဒီလိုပေါ့เนาะလှူရမယ့်အကြောင်းတရားရှိလိုက်ဆ iam မဆိုလဲအင်္ဂါနေ့နဲ့စထားတာလေအဲ့လိုအကြောင်းတရားရှိလိုက်ရင်ဆ iam မကတော့ဘယ်လိုလုပ်လဲဆိုတော့เนาะဆ iam မလုပ်တဲ့ပုံစံလေးကိုပြောပြချင်ပါတယ်ဒီလိုလုပ်စိတ်ချင်ပါတယ်
ို့ကောင်းတဲ့အကြောင်းတရားပေါ့နော်အဲ့တော့အာဟိုကိုရဲ့တငယ်ချင်းမိတ်ဆွေတွေဟဲ့ရော့ရေတံဘူးဆိုပေးလိုက်တယ်ပေါ့ဥမာတင်တန်းတူတူသွားတက်ရင်းနဲ့ရေတံဘူးဝင်ဝင်လိုက်ရော့တငယ်ချင်းရေတယောက်တူဘူးอยู่ပေါ့ဒါလည်းအဆင်ပြေပါတယ်ဒါပေမဲ့အဲ့ဒီလိုအခြေအနေမဟုတ်ဘူးတိသန့်ကြီးကိုကိုကရေတံဘူးလှူရမယ်ဆိုရင်ဘယ်လိုလုပ်မလဲဆိုတော့စတိုးဆိုင်မှာရေတံဘူးဝင်ဝင်လိုက်မယ်ပြီးရင်စိုက်ကားဂိတ်မှာစိုက်ကားမောမောပတ်မတ်နဲ့နင်းပြီးတော့နားနေကြရတယ်စိုက်ကားဆက်ရတွေကို3ယောက်ဆို3ဘူး4ယောက်4ဘူး1ယောက်တူဘူးစီဝေးလိုက်မယ်တကယ်ကာလဒါနာနော်အဲ့ဒီလိုကုသိုလ်လေးကိုဆောင်ရွက်ပေးပါငါအဲ့လိုလေးရေတံမှုလေးလှူဒန်းပေးရမှာဖြစ်ပါတယ်တဲ့နော်ဒါကအင်္ဂါပါနော်ဗုဒ္ဓဟူးကိုပြောပါမယ်ဗုဒ္ဓဟူးနဲ့အစပြုတဲ့အမြေပိုင်ရှင်တွေဗုဒ္ဓဟူးနဲ့အစပြုတဲ့အမြေပိုင်ရှင်တွေကအောင်မြင်ခြင်းပူတဲ့ကောင်းကျိုးတွေကိုတကြိမ်မကရရှိမဲ့ကာလပါတဲ့ပြောစရာကြီးနော်အဲ့တော့ဘာအောင်မြင်မှလဲဆိုရင်စီပွားရေးလူမှုရေးပညာရေးပေါ့နော်နောက်ကျမ်းမာရေးဒါတွေပေါ့နော်ကိုဘဝမှာကိုလက်ရှိချိန်ကာလမှာစူးစမ်းထားတဲ့အောင်မြင်မှုအတွက်ဥတည်ပြီးစူးစမ်းထားတဲ့အကြောင်းအရာတွေဟာနော်တစ်ချိန်မကရရှိမယ်လို့ဆိုတော့ဥမာဆိုကြပါစို့ကိုအလုံးမှာအောင်မြင်သွားတယ်ဒီလထဲမှာနော်လုပ်ငန်းနဲ့ပတ်သက်ပြီးအောင်မြင်သွားတယ်ဒါတွေမကဘူးဒါလုပ်ငန်းနဲ့အောင်မြင်စီပွားရေးပေါ့နော်ဒါတွေမကဘူးလူမှုရေးမှာလည်းပဲဒီလူတစ်ယောက်နဲ့ငါခင်မင်ရင်းနှင်းခွင့်ရရင်ငါခက်ခဲရပြေးလိုက်မယ်ဒါမှမဟုတ်ငါစီးပွားရေးနဲ့ပတ်သက်ပြီးတော့လမ်းကြောင်းတစ်ခုငါပွင့်မယ်ပေါ့အဲဒီလူနဲ့ငါเนาะခင်ခင်မင်မင်ဖြစ်ချင်တယ်ဆက်သွယ်ချင်တယ်ပတ်သက်ချင်တယ်ပေါ့အဲ့ဒီလိုအကြောင်းအရာတွေမှာလည်းပဲအောင်မြင်မှုတွေရသွားပြီเนาะဒီလိုမျိုးပေါ့အဲ့ဆိုလိုချင်တာကအမျိုးမျိုးသောအကြောင်းအရာတွေတဲ့ကအောင်မြင်မှုကိုတစ်ချိန်မှာကရရှိမဲ့ကာလဖြစ်တယ်ဒါဗုဒ္ဓနဲ့အစပြုတဲ့အမိပိုင်ရှင်နေเนาะဒါမဲ့တဲ့အချို့အောင်မြင်မှုတွေမှာအငင်းပွားစရာတွေပေါ်ပေါက်တက်တဲ့အတွက်သတိထားရမှာဖြစ်တယ်တဲ့နော်အဲ့တော့အကုန်လုံးတော့မဆိုလိုပါဘူးတဲ့အချို့သောအောင်မြင်မှုတွေမှာအငင်းပွားစရာတွေပါဝင်တတ်တယ်ဒါတော့သတိထားပေးပါလို့ဆိုထားပါလေနော်အုပ်စုအသင်းဖွဲ့နဲ့လုပ်ကိုင်ရတဲ့လုပ်ငန်းတွေမှာမိမိကိုစန့်ကျင်တာမျိုးတွေဖြစ်ပေါ်တတ်တဲ့အတွက်နော်အဲ့ဒါကြရင်ဆရာမလေးဒီအဟောလေးကိုဟောပြီးရင်အဲဒီဗုဒ္ဓနယ်နဲ့အစပြုတဲ့မိတ်ဆွေတွေကိုဘာပြောကြင်လဲဆိုတော့အဲကိုကလီဒါပဲဆိုပါတော့เนาะကိုအလုပ်တစ်ခုခုပေါ့ကိုအဖွဲ့အစည်းမှာကိုကလီဒါဆိုရင်ကိုကပြောဆိုညွှန်ကြားပြီးတော့အလုံးလဲပြီးသွားရောသူတို့ရဲ့အရေးအခြေကိုမကြည့်ပဲကြောပေးပြီးလှည့်ထွက်သွားတာမလုပ်ပါနဲ့เนาะကိုပြောမယ်ကိုညွှန်ကြားမယ်ပြောစရာရှိတာပြောမယ်ကိုဖြစ်ချင်တဲ့အကြောင်းအရာကိုပြောပြီးတော့သူတို့ရဲ့အတန်ကိုနားထောင်မယ်သူတို့ရဲ့အရေးအခြေကိုအကဲခတ်မယ်ဒါမှသာကိုလိုချင်တဲ့အခြေအနေတခုကိုအကောင်းဆုံးရမှာဖြစ်တယ်။ဆိုလိုချင်တာကအဖွဲအစီအသင်းအဖွဲနဲ့ဥမာလက်အောင်ငယ်သားတွေနဲ့လုပ်မယ်တင်းနေဖွဲ့ပြီးလုပ်မယ်အဲ့လိုလုပ်တဲ့ဟာမှာနော်စန့်ကျင်တာခံရမယ်ဆိုကြတဲ့ကတော့နော်ကိုယ့်ရဲ့ idea ကိုစန့်ကျင်တာမျိုးဖြစ်နိုင်တယ်ကိုပြောတာကိုစန့်ကျင်တာဖြစ်နိုင်တယ်မဟုတ်စန့်ကျင်တယ်ဆိုကြတဲ့ကတော့ကိုယ့်အကြံပေးချက်ကိုစန့်ကျင်တာဖြစ်နိုင်တယ်နော်ဒါကြောင့်ကိုယ့်ရဲ့လုပ်ငန်းကြီးရင်ကြီးတယ်လို့ဒါလေးတွေကိုသတိထားဖို့လိုပါတယ်အဲ့တော့ဖြစ်နိုင်ရင်အခုဒီအကာလမှာစာမီးလုံးမဲ့အလုပ်တိတ်အရေးကြီးတဲ့အလုပ်တွေဆိုရင်အများနဲ့ဖွဲ့ပြီးလုပ်တဲ့အလုပ်တွေမှာတော့အားထက်ပြီးလုပ်တာမျိုးကိုနော်မလုပ်သင့်မရင်မလုပ်သင့်မဲနဲ့တယောက်ထဲတူတဲ့လုပ်တဲ့အလုပ်ကိုပဲပို့ပြီးအာယုံစိုက်ပြီးလုပ်ကင်သင့်တဲ့ကာလလို့တွေ့ရသို့တော်လည်းပဲမူလကလေးကကိုကအဖွဲ့အစည်းနဲ့လုပ်နေရလို့ဆိုရင်ဒါရှောင်လို့မရတဲ့အတွက်ခုနကဆရာမပြောတယ်လို့ပဲသတိထားသွားဖို့သာဖြစ်ပါတယ်ညီကောင်မောင်နှမသားချင်းနေနဲ့သဘောကွဲလွဲတတ်တဲ့ကာလဖြစ်ပါတယ်တဲ့ဒါကြောင့်เนาะဒီလိုကာလမှာမိမိဘက်ကဘလောက်ပဲမှန်ကန်တဲ့ယူဆတွေဖြစ်ပါစေเนาะသားချင်းဆွေမျိုးညီကောင်မောင်နှမတွေနဲ့အပြိုင်အဆိုင်အငင်းအခုံပြုတ်လောက်တာတွေကိုတော့သတိထားပြီးရှောင်တဲ့နဲ့ကာလဖြစ်ပါတယ်လူမှုရေးအခြေရေးဆိုင်ရာတွေမှာမျက်နာစမ်းပွင့်မဲ့ကာလဖြစ်ပါတယ်တဲ့ဗုဒ္ဓနိုင်ငံအစပြုတဲ့သူတွေကိုပြောတာเนาะជីជីငယ်ငယ်ရွယ်ရွယ်လက်လက်လူလွတ်ဟုတ်သည်ဖြစ်စေမဟုတ်သည်ဖြစ်စေเนาะဒီနာမည်ဘောဓုနိုင်နဲ့အစပြုတဲ့သူတွေဟာဒီလာရောတဲ့မျက်နှာစမ်းပွင့်ပါမယ်တဲ့အဲ့တော့စမ်းပွင့်တယ်လို့ပြောလိုက်တဲ့နေရာမှာအလုံးကယောက်ျားလေးဆိုရင်မိန်းကလေးကနှစ်သက်တယ်မျက်နှိုးတယ်မိန်းကလေးဆိုရင်ယောက်ျားလေးကနှစ်သက်တယ်မျက်နှိုးတယ်လို့ဒီလိုပဲပုံသေးเนาะယူဆကြတာရှိတယ်တကယ်တော့စမ်းပွင့်တာအဲ့ဒီတစ်ခုတည်းမဟုတ်ပါเนาะမိန်းကလေးကိုယောက်ျားလေးကနှစ်သက်မျက်နှိုးတာအကြလေးကိုမင်းကလေးကနှစ်သက်မြန်နိုးတာဒါလည်းဖြစ်နိုင်သလိုအဲ့ဒီစမ်းပွင့်ခြင်းကလေဘလို့မျိုးအထိကြိုးရှိလဲဆိုတော့လုပ်ငန်းခွင်ဝင်မှုအင်တာဗျူးเนาะကြောင်းလျှောက်တဲ့အင်တာဗျူးကိုယ့်အကူလူတွေ့သွားပြီးတော့ပဲဖြစ်ဖြစ်เนาะကွန်ပျူတာရှေ့ချပြီးတော့
ไปบ้าก็ไปผิดๆซ้องก็ไปผิดๆก็ญัณนาโหญญไล่ตาเนี่ยตะแฟกก็เนาะอินเทอร์วิวอะไรอ่ะฉิดตัวเลยเอ๊ะฉิดตัวพี่แล้วตึกก็อ่แม่ไปเลยเอ๊ะอะล่ะเลยซ้ําป่วนน่ะเนาะซ้ําป่วนเลยสรุปว่าแกยักก็ยังเจ๋วนมาเลยไอ้หลูမျိုးเนาะหลูหมู่เย็นเนี่ยอฉิเย็นสายยาริมาลูกบอกเลยอฉิเย็นมาเลยบาเลยหลูหมู่เย็นสรุปว่าคุณน่ะก็จ้องญาติเนาะญัณนา 3ป่วนแม่กาละဖြစ်ပါတယ်အိမ်တော်ရဲ့ကောင်းမွန်မီအိမ်တော်ဘက်ခရီးသွားလာရတဲ့ကိစ္စတွေပေါ်ပေါက်လာလိမ့်မယ်တဲ့အဲ့တော့ကိုကအခြားသောအလုပ်တာဝင်မရှိဘူးနောက်ဆန်တင်းစရာမရှိဘူးဆိုရင်အတူတူသွားလိုက်ကြတာပေါ့เนาะကျဲမရင်ရတော့ခန္ဓာကိုယ်အောက်ပိုင်းပေါင်ထူးခြေတလုံးအဲ့ဒါတွေကတော့เนาะရုတ်တရက်ထိကြိုက်တာမျိုးတွေဖြစ်ပေါ်စေတတ်ပါတယ်လို့ဟောပြတယ်အဲ့တော့ပြုလို့ရမယ်ကုသိုလ
Bodhu Tadami Hochema Ho. No? At all? Bodhu ne ne, go yam, we ne, daima. Paya shingo. Mene mene ayon chema. La paye a cho dokane, ba mojo de webian semi. Gandure go do go. Dulo po, tipa. No? At all? Bodhu ne ne sabdurare, Bodhu Tadami swing not a bema. Bodhu ne de yebo. No? Bodhu ne ne sabdurare, Bodhu Tadami mahobu swing, go yam, we ne ne. No, Bodhu ne bo, no? Na yet, you look ya. ဖြစ်ပါလေ။နော်ကြာတာပရိ။ကြာတာပရိနည်းနည်းအစပြုထားတဲ့အမြေပိုင်ရှင်တွေပါ။ကြာတာပရိနည်းနည်းအစပြုတဲ့အမြေပိုင်ရှင်တွေကအခုရောက်လာတဲ့ကာလမှာလက်လက်ပတ်ဝင်ဝေတွေကောင်းမွန်မဲ့ကာလဖြစ်ပါလေတဲ့ဝန်သားစရာကောင်းတယ်နော်။အပြိုင်ဆိုင်တွေကြားကပဲရွေးချယ်ခံရလိမ့်မယ်။အဲ့ဒါလေတကယ်ကောင်းတာဆရာမတော်လေးအဲ့လိုရွေးချယ်ခံရမယ်ဆိုတဲ့ အကြောင်းအရာတွေမှာအပြိုင်အဆိုင်တွေကြားကဆိုကြတဲ့ကတွေးကြည့်ပေါ့နော်အရန်လိုချင်ရတယ်လူတိုင်းကတရားတော်ကိုလိုချင်တယ်လူတိုင်းကဒီအခြေအကျတွေရွေးချယ်မှုကိုလိုချင်တယ်လူအများလိုချင်သောနေရာမှာနော်မလိုချင်တဲ့နေရာမှာရွေးချယ်ခံရတာမဟုတ်ဘူးနော်လူအများလိုချင်သောနေရာကိုဝင်ပြီးရှင်းပြနိုင်တဲ့အခါမှာမိမိကရွေးချယ်ခံရတယ်နော်ဥမာအင်တာဗျူးဖြေတယ်အောင်တယ်ပေါ့နော်ဒါမျိုးတွေပေါ့ အဲ့လိုအခြေအနေကောင်းနေရမယ်တဲ့ပညာရေးနဲ့သက်ဆိုင်တဲ့ကိစ္စများကတော့ပရမအကျင့်ထက်တာလွန်တဲ့အောင်မြင်မှုတွေကိုရလိမ့်မယ်တော့ဆိုလိုချင်တာကပရမအကျင့်ထက်လို့ပြောထားတာကဘာကိုဆိုလိုတာလဲဆိုတော့ကိုအောင်မြင်မှုတွေဘဝမှာကြုံဘူးလိမ့်မယ်ပညာရေးနဲ့ပတ်သက်ပြီးနော်အာငါဒီတစ်ခါတော့ကွာငါဘဝမှာငါတကယ်ကျင့်တတ်တယ်ဆိုတော့အောင်မြင်မှုတွေရကောင်းရခဲ့လိမ့်မယ် ဒါပေမဲ့အဲ့ဒါထက်တာလွန်တဲ့အောင်မြင်မှုအခုရမယ်အောင်မြင်မှုတစ်ခုကိုပညာရေးနဲ့ပတ်သက်ပြီးရလိမ့်မယ်တဲ့ဒါကိုပြောတာနော်နောက်တစ်ခါကြည်ပနိုင်ငံရဲ့ချားနဲ့သက်ဆိုင်တဲ့ကိစ္စတွေဆိုရင်တော့နှစ်ကြိမ်ကြိုးစားပြီးမှအောင်မြင်တဲ့သဘောရှိတဲ့ကာလလို့တော့ဖော်ပြထားတယ်အဲ့တော့နှစ်ကြိမ်ကြိုးစားပြီးမှအောင်မြင်မယ်ဆိုတဲ့အတွက်ပရမတစ်ကြိမ်မှလိုအပ်ချက်ရှိသွားရင်တော့စိတ်
ဖြစ်ပါတယ်။နောက်လူမှုရေးနဲ့ခြေရေးဆိုင်ရာတွေမှာတော့เนาะကန့်ခေတဲ့ကာလဖြစ်တယ်။အခြေရေးနဲ့သက်ဆိုင်တဲ့ဆိုရင်နဲ့တောင်းဆိုတာဆုံးဖြတ်ချက်ချတာအဲ့ဒါတွေကိုရှောင်ရမယ့်ကာလဖြစ်တယ်။အခြားအရာတွေအရန်ကောင်းတယ်။အခြေရေးနဲ့ပတ်သက်ရင်တော့ကိုကစပြီးတော့သူ့ကို propose လုပ်တာမျိုးလည်းမလုပ်ပါနဲ့တဲ့။သူများကကိုယ့်ကိုကန်းလန်းလာတာကိုလေကိုက yes or no ပြန်ပြီးအဖြေပေးတာလည်းမလုံနေတဲ့ဒီအချိန်ကာလအဲ့ဒီအချိန်နဲ့ပတ်သက်ပြီးတော့ဒီအချိန်ဆုံးဖြတ်ချက်ဟာမင်းတွေမှန်မှမဟုတ်ဘူးတဲ့ဒါကြောင့်မလုပ်ပါနဲ့တဲ့เนาะဒါအချိန်ကိုပြောတာပါအိမ်တော်ရင်းနဲ့ပတ်သက်ရင်တော့ကောင်းပါတယ်တဲ့အိမ်တော်ရင်းကောင်းမှုမီအိမ်တော်ဘက်ရဲ့ချစ်ခင်မျက်နှာမှုကိုရရှိပါလိမ့်မယ်တဲ့အဲ့လိုပြောထားပါတယ်เนาะနောက်ကျမ်းမာရေးရချင်းစီအားနဲ့ဒါကြောင့်ဖြစ်တဲ့နာကျင်ကြိုက်ခဲခြင်းတွေဖြစ်လိမ့်မယ်အဲ့ဒါတော့သတိထားပါနော်ခန္ဓာကိုယ်မှာကြိုက်ခဲနာကျင်ခြင်းတွေဟာအဓိကအဖြစ်ချင်းစီအားနဲ့မှုကြောင့်ဖြစ်တာမျိုးတွေဖြစ်ပေါ်စေတတ်ပါတယ်တဲ့နော်ဒါကိုတော့ကျမ်းမာကြီးကသတိထားပါတယ်အလုံးဝမဲ့ဇာတာပရိနေနဲ့အစပြုတဲ့မြေပိုင်ရှင်တွေပြုလုပ်ရမယ်ကုသိုလ်အစီအစဉ်တွေကစူးပါတဲ့နှင်းစီတပွင့်ဘာအောင်ဖြစ်ဖြစ်နော်အများအပြားတော့စူးပါတဲ့နှင်းစီကပန်းရောင်တို့ညညိုရောင်တို့ဇာမအဲ့လိုလေးအများအပြားတွေ့တယ်နော်အဲ့တော့အဲ့ဒီဓပွင့်မဲနော်စူးပါတဲ့နှင်းစီဓပွင့်ကိုအပတ်စဉ်
Mimi ye mwe ne ne inga ne do ma bien se mi pya shen go pu so chin ku do pyu lo ya ma phit de a ra di ma ne ne le tari tha sia shi de no sia ma ku pyo ni da cha da pri ne ne sa pyu re a mi pai shen go pyo ni da do do ku do pyu lo ya me ni de ko hnyun pya de kha ma ro cha da pri ma pa u cha da pri ka mwe ne phit yin no pa da bo no a ro mimi ye mwe ne ne inga ne Mimi and Moine, eh? In Gan Nedima, Pian Semi, Piashin, Busoyam, not yet. No, I got you in a dadami, Pimme, so you know. In a name, we read them, so you know, that they yet have, no? A little, song yet yama, pit it. Now, as Yama, Jazarin and Saturate me by Shinny with your light up, pit it, no? Now, Dog Jan and Saturate me by Shinny yet gangle, your yabby by me. ตอกจันเนี่ยเนี่ยซะปิ่เรอมีปายရှင်นี่ก็ตื่นเตเรก้าวโจฤดูยาชิเมกาละဖြစ်ပါတယ်အဲ့တော့အဲမေးစရာရှိတယ်ဗောနော်ဆရာမတင့်တယ်တဲ့ကောင်းโจဆိုတာဘာလဲဗောနော်ဒီခက်စစ်ကလေးကိုပြန်ဖြေဖို့လည်းရှိပါတယ်တင့်တယ်တဲ့ဆိုကြရေကကိုယ့်ဟာကိုတယောက်တည်းကျင်နေနေတဲ့အရာတစ်ခုမဟုတ်ဘူးဘဲကနေဩကောင်းလိုက်တာဩတော်လိုက်တာဟဲနင်းနော်အရေးချင်းနေရှိလိုက်တာပတ်ဝန်းကျင်ကကိုကို ချင်းမြင့်တဲ့စကားတွေကွန်ပျူတာစကားတွေအပြောခံရတဲ့အနေထားမျိုးရောက်တာပေါ့တင့်တယ်ခြင်းလို့ခေါ်ပါတယ်တင့်တယ်တယ်ဆိုတာတက်ရောက်သေးနဲ့တင့်တယ်လို့မရဘူးနော်ကိုလှလှပပတွေဝတ်စားပြီးတော့အိမ်တကားတွေပိတ်ပြီးတော့တင့်တယ်တယ်လို့ကိုယ့်အကိုပြန်ပြောလို့မရဘူးတင့်တယ်တယ်ဆိုတာအများအမြင်နဲ့သတ်ဆိုင်ဒါကြောင့်အများအမြင်မှာအမြင်ကြည်လင်ပြီးကောင်းမွန်တဲ့အမြင်နဲ့အမြင်ခံရတဲ့အနေထားတစ်ခုအဲ
ီးတဲ့သူတွေတော့ပေါ်တက်လို့တရိထားဖို့လိုတယ်။အရေးကြီးတဲ့ကိစ္စတွေကိုစီစဉ်ပြီးဆိုရင်အာစိတ်ပါငါပြဿနာမရှိဘူးလို့မတွေးပါနဲ့တဲ့။နော်အနောက်အချက်ပေါ်လာနေနေဆိုရယ်ကံတစ်ခုရှိနေတယ်ဆိုတာကိုတရိထားပြီးတော့တည်တည်ချာချာဂရုစိုက်ပြီးလှုပ်ဆောင်ဖို့လိုပါတယ်။နောက်တစ်ခုကရုတ်တရက်စေယုံစေကံကိုတက်ရောက်ရတာတွေစေကုသမှုခံယူရတာတွေပေါ့နော်အဲ့ဒီတောက်ကြနေတဲ့အစပြုတဲ့လူကိုယ်တိုင်ဖြစ်ပေါ်တတ်တယ်လို့မိသားစုတွေကတဦးတယောက်ကျမ်းမာရေးကြောင့်လည်းပဲသူကိုယ်တိုင်ကစေယုံစေကံသွားရတာတွေဖြစ်စေတတ်ပါလေတဲ့နော်ဒီနှမျိုးစလုံးဖြစ်တတ်တော့ဒါတွေကိုတော့နော်မိမိကိုမိမိကျမ်းမာရေးလက်ကယူဆိုင်ပေါ့မိမိရဲ့မိသားစုကျမ်းမာရေးကိုလက်ကယူဆိုင်ပေါ့နော်နှမျိုးစလုံးကိုပြောတာဖြစ်ပါတယ်အဲ့တော့စီးပွားရေးလုပ်ငန်းမှာတော့အကောင်းဆုံးတဲ့အဆက်အသွယ်တွေပေါ်ပေါက်လာတယ်လာလိမ့်မယ်ဒါပေမဲ့တဲ့နော်သတိထားစရာကတော့ကောင်းမွန်တဲ့စီးပွားရေးလုပ်ငန်းတွေမှာကောင်းမွန်တဲ့အဆက်အသွယ်တွေပေါ်လာမယ်တဲ့ဒါပေမဲ့ကိုယ့်ရဲ့ဆုံးဖြတ်ချက်နောက်ကျသွားတဲ့အတွက်ကြောင့်တဲ့နော်ရတဲ့အခွင့်အရေးတွေဆုံးရှုံးနိုင်တာကိုတော့သတိထားပါတဲ့နော်ဥပမာဆိုလိုတာကနင်းရဲ့အိမ်ရောက်နေဆိုပါစို့မင်းအိမ်ဝင်ရောက်မှာဟုတ်ပြီမင်းအိမ်ရောက်နေတယ်မင်းဒီဈေးခေါ်ရငါဒီဈေးပေးမယ်နော်အဲ့တော့ပြောရရင်တော့သူ့ကိုဟိုကောင်းမွန်တဲ့အဆက်အသွယ်ပေါ့နော်ကောင်းမွန်တဲ့အဆက်အသွယ်ဝယ်လက်ပေါ်လာပြီပေါ့ဒါပေမဲ့ဟိုကပြောတဲ့စကားကိုသူအင်ဒီမောင်ကစဉ်းစားလိုက်ပါအောင်မယ်ဆိုပြီးစဉ်းစားနေလိုက်တာသူ့ကိုမတုတ်ပြန်မိတဲ့အတွက်သူကဟိုဘက်ကသူ့ကိုတခြားတဏီအားတုတ်ပြန်နေလူနဲ့သူအယောင်ဝယ်ဖြစ်သွားတာမျိုးဒါကဖြစ်တတ်တဲ့သဘာဝကိုနမူနာပေးပြီးတော့ပြောပြခြင်းဖြစ်ပါတယ်နော်အဲ့တော့ကောင်းတဲ့အဆက်အသွယ်လာလိမ့်မယ်စီးပွားရေးနဲ့ပတ်သက်ပြီးအယောင်ဝယ်နဲ့ပတ်သက်ပြီးနော်ဒါပေမဲ့ကိုယ့်ရဲ့ဆုံးဖြတ်ချက်နောက်ကျတဲ့အတွက်အခွင့်အရေးဆုံးရှုံးတာမျိုးဖြစ်နိုင်လို့ဒါကိုသတိထားရမှာဖြစ်တယ်တဲ့နောက်လူမှုရေးနဲ့သက်ဆိုင်တဲ့ကောင်းချိုးတွေရှိပါတယ်တဲ့ဒါပေမဲ့သူတစ်ပါးအထင်မြင်လွဲတာခံရတတ်တဲ့အတွက်နော်အဲ့တော့လူမှုရေးနဲ့သက်ဆိုင်တဲ့ကောင်းချိုးဆိုတာကိုကသူတစ်ပါးကိုကူညီလိုက်တယ်အဲ့ဒီအကူအညီဟာတစ်ဖက်လူမှာတအားအကျိုးရှိသွားတယ်ဒါပေမဲ့အဲ့ဒီအကူအညီကိုအကြောင်းပြုတ်ပြီးတော့ပဲဘေးကကြိတ်ပြီးသူ့ကိုအထင်လွဲတာမျိုးတွေအဲ့ဒါတွေကိုနော်သတိထားဖို့လိုတယ်ဒီကအပြင်တော့အဲ့ဒီကူညီဆောင်ရှောက်တာမျိုးတွေနဲ့နော်ဟိုလူမှုရေးကိစ္စတွေဆောင်ရွက်တဲ့နေရာမှာကိုယ့်ရဲ့စကားအပြောဆိုကိုသတိထားပေးပါအဲ့ကိုပြောတဲ့စကားမှားသွားတာကြောင့်လည်းပဲဘေးကကိုယ့်ကိုအထင်လွဲတာဖြစ်ပေါ်စေတတ်တယ်လို့ဆိုထားပါတယ်နော်အိမ်တော်ရေးကိစ္စတွေကတော့နော်အောင်မြင်မှုရှိမဲ့လာတလဖြစ်တယ်အိမ်အောင်တွေကံကောင်းမဲ့ကာလဖြစ်တယ်လို့ဖော်ပြထားတယ်အဲ့တော့ခုနကလူမှုရေးနဲ့ဆက်ဆက်ပြီးအခြေအနေနဲ့ပတ်သက်ရင်လည်းပဲကောင်းမွန်တယ်လို့ပဲဆိုရမှာပါ
ဒါပေမဲ့အရေးကြီးတာလူမှုရေးအခြေရေးနှမျိုးစလုံးနှုတ်ဆောင်စီရဖြစ်ပါတယ်နှုတ်ဆောင်စီမှုအားနေပြီးလှုပ်ခနဲပြောလိုက်တဲ့စကားအမှားကြောင့်အဲ့ဒီအခြေရေးလူမှုရေးမှာအခက်အခဲပြဿနာတွေနဲ့အထင်မြင်လွဲမှားမှုတွေအလွဲတကူဖြစ်နိုင်တယ်လို့ဖော်ပြတယ်နော်ဒါဟာတောက်ကြံနဲ့အစပြုတဲ့အမည်ပိုင်ရှင်တွေသတိထားရမယ့်အရာဖြစ်ပါတယ်ကျဲမှန်ရင်ညာဥကောင်းခဲမယ်ခေါင်းကိုက်မယ်အစရှိတဲ့ဥကောင်းနဲ့ပတ်သက်တဲ့ကျဲမှန်ရေးပြဿနာကိုတော့အခုရောက်လာတဲ့တလတာကာလလုံးသတိထားသွားဖို့လိုပါတယ်အဲ့တော့ပြုလုပ်ရမယ့်ကုသိုလ်အစီအစဉ်ကမိမိအိမ်ဖျားကြောင်းတော်မှာအပတ်စဉ်မိမိရဲ့မွေးနေ့နဲ့တောက်ကြနေ့တွေမှာတံမရဖြောရည်ကိုညတိုင်းเนาะညတိုင်းဆိုတာမွေးနေ့နဲ့တောက်ကြနေ့ညတိုင်းမှာတံမရဖြောရည်ကိုเนาะဖျားရှင်ကိုကိုယ်တိုင်ဖြောပြီးကတ်လှူတဲ့ကုသိုလ်ကိုပြုလုပ်ပါတယ်အဲ့တော့ဘာဖြစ်လို့ကိုယ်တိုင်ဖြောပြီးလို့ပြောရလဲဆိုတော့တံမရဖြောရည်ပဲရမယ်เนาะ juice မရဘူးအခုတံမရသီးတွေပေါ်တယ်အဲ့တော့တံမရသီးကိုကိုယ်အကိုเนาะတီးမယ်เนาะတံမရသီးကိုသေချာရင်ဆေးလှီးမယ်တော့ဖန်ခွက်ကလေးကိုဖြော်မဲ့ဖန်ခွက်ကလေးကိုလည်းတေချာတန့်ပြတ်နေအောင်ဆေးမယ်တံမြာသီးကိုအရင်ညှင့်မယ်ကိုယ်တိုင်လုံးမှန်နော်လက်ထိလက်ရောက်တကြားထဲမယ်စားနေနေထဲမယ်နာပြီးရင်ဖြော်မယ်အဲ့ဒီလိုကိုယ်တိုင်လက်ထိလက်ရောက်ဖြော်ပြီးတော့လက်ထိလက်ရောက်ကတ်လှူတဲ့ကုသိုလ်ကိုမိမိရဲ့မွေးနေ့နဲ့တောက်ကြနေ့ညနေတွေမှာဆောင်ရွက်ပါနော်အဲ့လိုလေပြုလုပ်ရမှာဖြစ်တယ်ကိုယ်တိုင်ဖြော်ရင်တော့အကောင်းဆုံးဖြစ်ပါတယ်ဒါကြောင့်ကိုယ်တိုင်ဖြော်ဆိုတာတံမြာနဲ့ပတ်သက်တဲ့ juice ကမရဘူးလို့ပြောချင်တာပါအသေးကိုပြောစေချင်ပါတယ်เนาะနောက်စနေပါเนาะနောက်စနေပါစနေနေ့နဲ့အစပြုတဲ့အမည်ပိုင်ရှင်တွေစနေနေ့နဲ့အစပြုတဲ့အမည်ပိုင်ရှင်တွေကအပြိုင်ဆိုင်စူးစမ်းမှုတွေမှာအောင်မြင်မှုရရှိမဲ့ကာလဖြစ်တယ်လို့ဆိုထားပါတယ်ဒါကတော့တကယ်ကောင်းတဲ့ကံတရားလေးပါဘာလို့လဲဆိုတော့နော်အခုလိုခေတ်ကာလကြီးမှာအောင်မြင်မှုတခုရဖို့လွယ်လွယ်ကူကူမှမရနိုင်ပါဘူးနော်အပြိုင်ဆိုင်နေကြတဲ့ကပဲအောင်မြင်မှုကိုယူရတာဖြစ်တယ်ဒါကြောင့်သူကံတရားလေးမှာကအပြိုင်ဆိုင်စူးစမ်းမှုတွေကနေအောင်မြင်မှုရမယ်လို့နော်ပြောထားတဲ့အတွက်ကောင်းမွန်တယ်လို့ပြောရမှာဖြစ်ပါတယ်လူများရဲ့ကြားမှာရွေးချယ်ခံရပါလိမ့်မယ်တဲ့နော်လူများရဲ့ကြားမှာရွေးချယ်ခံရပါလိမ့်မယ်ဆိုတာကောင်းမွန်တဲ့ရွေးချယ်ခံရခြင်းကိုဆိုလိုခြင်းဖြစ်ပါတယ်ပညာရေးနဲ့သက်ဆိုင်တဲ့ကောင်းကျိုးကိုခံစားရမှာဖြစ်ပြီးပညာရေးကိုအကြောင်းပြုပြီးခရီးသွားရနိုင်မယ်တဲ့ပညာရေးနဲ့သက်ဆိုင်တဲ့ကောင်းကျိုးခံစားရမယ်ဆိုတာဥမာကြောင်းလျှောက်ထားရပေါ့နော်ပြပမှာကြောင်းလျှောက်ထားရအကြောင်းရတယ်ပေါ့နော်အဲ့တော့ဆက်ဆက်ပြီးတော့ပဲနောက်တစ်ခါပညာရေးကိုအကြောင်းပြုပြီးခရီးသွားမယ်ဆိုတာလည်းပြပခရီးကိုလည်းရှင်းချွန်းတာဖြစ်နိုင်ပါတယ်နောက်လူမှုရေးနဲ့သက်ဆိုင်တဲ့ကိစ္စရပ်တွေမှာသူတပားရဲ့အထင်သေးခြင်းကိုခံရတတ်တယ်ဒါကြောင့်ပေါင်းတင်ဆက်ဆံရေးကိုသတိထားပါ။ဘာဆိုလိုတာလဲဆိုတော့ကိုကအနေထိုင်မှန်တယ်၊လှုပ်ဆောင်ချက်မှန်တယ်၊နော်စူးစမ်းအားထုတ်မှုမှန်တယ်။ဒါပေမဲ့ကိုနဲ့အတူတကွအနီးကပ်ရှိနေတဲ့သူတွေရဲ့မှားယွင်းတဲ့လှုပ်ဆောင်ချက်တွေကြောင့်နော်ကိုကိုအထင်အမြင်လွဲမှားခံရတာတွေအထင်သေးခံရတာတွေဖြစ်စေတတ်ပါလိမ့်မယ်။ဒါကြောင့်ဒီလထဲမှာတော့ကိုနဲ့အတူတကွအနီးကပ်ရှိတဲ့အပေါင်းတင်မိတ်ဆွေကိုနော်မိမိနေထိုင်သလိုမှန်ကန်စွာစ조사မှန်ကန်စွာနေထိုင်ဖို့အတွက်နော်ဂယုစိုက်ပေးဖို့လိုတယ်ဒါဆိုရင်သူကောင်းသလိုကိုလည်းကောင်းပုံမှာဖြစ်ပါတယ်နော်နောက်တစ်ခါအိမ်အောင်သေးတွေအတွက်တော့အိမ်အောင်ဘက်ကိုစိတ်ပူရတဲ့ကိစ္စတွေရှိစေနိုင်ပါတယ်အထူးသဖြင့်တော့လူမှုရေးကိစ္စရက်တွေနဲ့ပတ်သက်ပြီးစိတ်ပူရတာမျိုးတွေရှိစေတတ်တယ်လို့ဖော်ပြပါတယ်အခြေအနေပတ်သက်ရင်တော့ကောင်းမွန်တယ်လို့ဆိုပေမဲ့လည်းနော်တယောက်နဲ့တယောက်သွေးအေးနေတတ်တဲ့ကာလမျိုးဖြစ်လိမ့်မယ်လို့တွေ့ရပါတယ်။ဂျမန်ရင်ရတော့စနေနေ့နဲ့အစပြုတဲ့မြေပိုင်ရှင်နေဟာအကျောနဲ့သက်ဆိုင်တဲ့ဂျမ်းမာရေးရဲ့အစာအိမ်နဲ့ဆိုင်တဲ့ဂျမ်းမာရေးအဲ့ဒီနှစ်မျိုးစလုံးကိုဂရုစိုက်ဖို့လိုတဲ့ကာလဖြစ်တယ်လို့ဖော်ပြပါတယ်။စနေနေ့နဲ့အစပြုတဲ့မြေပိုင်ရှင်နေပြုလုပ်တဲ့ကုသိုလ်ကကောင်းငင်းမောင်းအဖြူတပွဲကော်ဖီတစ်ခွက်တို့ကိုစနေနဲ့တနင်္ဂနွေနှစ်ရက်သူကတော့ရက်ကိုအတိအကျပြောတယ်နော်စနေနဲ့တနင်္ဂနွေနှစ်ရက်မှာပြုတ်လောက်ရမှာအပတ်စဉ်အယုံဆုံးအဖြစ်နဲ့ကတ်လူချင်းကုသိုလ်ပြုတ်လောက်ဖို့လိုအပ်ပါတယ်ကောင်းညင်းမောင်းအဖြူတက်ပွဲကော်ဖီတက်ခွက်နော်အဲ့ဒီကောင်းညင်းမောင်းအဖြူတက်ပွဲနဲ့ကော်ဖီတက်ခွက်ကိုစနေတစ်ရက်တနင်္ဂနွေတစ်ရက်နှစ်ရက်
ayong song apa ni? Mimi ayam ayam ah, kalu betul bu, cipari. Daga seni nenek sabtu ni mimi pasien ni bay cipari. Dah so ye, no? Tening ni seni so mimi pasien ni ye, mimi nama mah jodoh, kan cama hari ko, cama halu betul babi, no? Ero cama karo aku di ni, lapa kapi si ye ni ne, nanti ku. สี่เย็นเนาะสี่เย็นโอ้บลูโน่เมื่อสุราเล็บเบียวบีตัวบีเชื่อมาอากูนี่เนี่ยนี่เนี่ยปัตเตอร์บีโรเล็บเอ้ยสอรี่เอ้ยมีน้ำมาเบียวตัวแกจะมาเอาเลยเชื่อมาเบียวแกบีบาบีเนาะแล้วอากูที่มาลาบีโรน่าทำใจเลยไม่สวยเลยเชื่อมาตะคุเนี่ยตายากแค่มาเลยเชื่อมาเย็นเป็นสิ่งก้าจ้าวจ้าวเนาะบ่เนาะอารมณ์ไม่สวยเลยเก่งกว่าตัวแกจะมาเลยเอ้ยเย็นเป็นสิ่งมาไม่สวยเอาหนีมาจีสิเกจะมาเลยเอ้ยไม่สวยเลยเชื่อมาเอาไล่ช
ဒီအကြောင်းလေးကိုဆရာမအဲ့ဒီလိုပဲဆရာမကိုရှာလို့မတွေ့တဲ့သူတွေကိုတွေ့စေခြင်းနဲ့ဒါကြောင့်ဟိုတနေ့ကနော်ဆရာမမအဲမီဒီယာတစ်ခုနဲ့အင်တာဗျူးခွင့်ရပါတယ်အဲ့တော့အဲ့မီဒီယာကအင်တာဗျူးတဲ့တဲမှာလဲဆရာမထည့်ပြီးတော့ဒီ page အသက်ကလေးအခုဆရာမပြောနေတဲ့ page အသက်အကြောင်းလေး page အသက်ဆိုတာနာမည်အသက်နဲ့ page အသက်ပေါ့နော်ဒီ page ကတော့တည်ပြီးသားလူတွေလည်းရှိပြီးသားပါနော်အရင်ဝင်လာတဲ့ရင
อิเมเบรนทายามทาเบรนเมจาเมสุเดลงวะ3ลุเซมเปียรอเดเซม่าဝင်มีซาเยลุไลท์ล้วนลุไม่ย่อเดเปจมาจังเกเดไม่สุยเดโกเนาะตึกเสยเจนเดด้วยไอ้นี่มาเซม่าไอ้หลูดีดีหาเลวโหละอะคูแลชิเปจโหละหญ้งสุทาบาเดไลท์หญ้งทาบาเดบะลูบะลูเนาะเบนัมเมลีเนี่ยพ่นเอาบาเดสุราเลวโหละเซม่าเปียวกွင့်ย่อบาเดอะร่อไอ้ห่าลีอ่ะอะคูติญะ 8 days มีเดียကနေပြီးတော့ TV မီဒီယာကနေပြီးတော့တက်လာပါလိမ့်မယ်ဆရာမကိုအင်တာဗျူးထားတာလေเนาะအဲ့တော့အဲ့ဒီခါကျရင်တော့မိတ်ဆွေတို့တွေ့ရှိတဲ့မိတ်ဆွေတွေကเนาะဒီမီဒီယာကလွှင့်လိုက်တဲ့အနေထားနဲ့ညင်ချင်လဲမြင်မယ်မမြင်ရင်လဲကိုယ်ရှယ်လိုက်တဲ့ရှယ်တစ်ချက်ကြောင့်လဲပဲမြင်နိုင်ရင်လဲကိုယ်အတွက်ကုသိုလ်ဖြစ်ပါတယ်ဒါကြောင့်မလို့เนาะအဲ့ဒီမီဒီယာကတင်လိုက်တဲ့ဗီဒီ
လည်းကိုကြီးတောင်းမီမေတ္တာရက်ခံပါတယ်။ကဲအားလုံးကိုကျေးဇူးတင်ပါတယ်နော်။မင်္ဂလာကြက်တည်ပြည့်စုံနဲ့မင်္ဂလာညနေခင်းလေးပါနော်။အားလုံးမိတ်ဆွေတို့ကျမ်းမာချမ်းသာပြီးအနေကင်းပေးရှင်းလို့စိတ်ချမ်းသာကိုကျမ်းမာစွာနဲ့မိသားစုများအားလုံးကြမ်းကြမ်းမာမာနွေးနွေးထွေးထွေးနဲ့နေထိုင်နိုင်ကြသည်ဖြစ်ကြပါစေ။စီးပွားဥစ္စာလက်လက်ပတ်များကြည်မစွာတို့တက်နိုင်ကြသည်ဖြစ်ကြပါစေ။သမုဂ္ဂဏိသရမနာအဒီပစီနပစေယောသာသနာဇိဝဝဉ္ဇနဓာတုယာသမုဂ္ဂဏိသရမနာအဒီပစီနပစေယောဘုရားဘာဘုရားဘာယနာကဝဉ္ဇနဓာတုယာသမုဂ္ဂဏိသရမနာအဒီပစီနပစေယောဘုရားနဲ့သကုဝိညာဏဓာတုယာတံမုကနိသရမနာအာဓိပစီနပစေယောသဒ္ဒနာသဒ္ဒဝိညာဏဓာတုယာတံမုကနိသရမနာအာဓိပစီနပစေယောကန္နယနာကန္နဝိညာဏဓာတုယာတံမုကနိသရမနာအာဓိပစီနပစေယောသာသနာဇိဝဝိညာဏဓာတုယာတံမုကနိသရမနာအာဓိပစီနပစေယောဘုရားဘာယနာကဝိညာဏဓာတုယာတံမုကနိသရမနာအာဓိပစီနပစေယောဘုရားနဲ့သကုဝိညာဏဓာတုယာတံမုကနိသရမနာအာဓိပစီနပစေယောသဒ္ဒနာသောတာဝိညာဏဓာတုယာတံမုက္ခနိသရမနာအဓိပစီနပစေယောကနယနာကနဝိညာဏဓာတုယာတံမုက္ခနိသရမနာအဓိပစီနပစေယောသာသနာသေဝဝိညာဏဓာတုယာတံမုက္ခနိသရမနာအဓိပစီနပစေယောဘုဒ္ဓဘာယနာကဝိညာဏဓာတုယာတံမုက္ခနိသရမနာအဓိပစီနပစေယောရူပနာသဒ္ဒနာကနယသနာသာသနာဘုဒ္ဓဘာနမောဓာတုယာတံမုက္ခနိသရမနာအဓိပစီနပစေယောရူပနိတိယမနောဓာတုသာမနောဝိညာဏဓာတုသာဝဋ္ဌံနိရူပမနောဓာတုယာသမနောဝိညာဏဓာတုယာသဓမ္မုကနိသရမအနေအဓိပစီနပစေယောနတိပစေယောဒီသမဏနိယုဒ္ဓစိတ္တစေတိကဓမ္မပရုပ္ပဒါနေစိတ္တစေကဓမ္မအနေနတိပစီနပစေယောဝိကရပစေယောဒီသမဏဥက္ကရာစိတ္တစေတိကဓမ္မပရုပ္ပဒါနေစိတ္တစေကဓမ္မအနေဝိဒပစီနပစေယော
เอาเวลาไปเสียยอดีสระร้องกันเอาไปเนาะเนี่ยมันเนี่ยเอาเวลาไปเสียเนาะไปเสียยอสระร้องมาบูชาเนี่ยมันเนี่ยเอาเวลาไปเสียเนาะไปเสียยอพอกันนี่คือน้ำมาหรือเปล่าเนี่ยมันเนี่ยเอาเวลาไปเสียเนาะไปเสียยอสักการณ์นี่สักวันจะได้รู้ยาเอาการนี้สระมาเนี่ยเอาเวลาไปเสียเนาะไปเสียยอเอาได้เนี่ยตัวเราวันจะได้รู้ยาแต่เมื่อการนี้สระมาเนี่ยเอาเวลาไปเสียเนาะไปเสียยอ ไอ้วันนี้สิวันนี้เราจะรู้ยาเดิมเมื่อก่อนนี้สัตว์มาเนี่ยเอาเวลาไปสีน่ะไปเสียยอ ถ้าได้เนี่ยสิวันนี้เราจะรู้ยาเดิมเมื่อก่อนนี้สัตว์มาเนี่ยเอาเวลาไปสีน่ะไปเสียยอพุทธบายนะก้าวันนี้เราจะรู้ยาเดิมเมื่อก่อนนี้สัตว์มาเนี่ยเอาเวลาไปสีน่ะไปเสียยอ พุทธบายนะก้าวันนี้เราจะรู้ยาเดิมเมื่อก่อนนี้สัตว์มาเนี่ยเอาเวลาไปสีน่ะไปเสียยอปุบานะตระนะกันไหนยาตระนะข้าตระนะพุทธบายนะมโนดารุยาเดิมเมื่อก่อนนี้สัตว์มาเนี่ยเอาเวลาไปสีน่ะไปเสียยอยาลูกบ้านนี้เดียมโนดารุสามโนวันนี้เราดารุสาวันนี้ยาลูกบ้านมโนดารุยาสามโนวันนี้เราดารุยาสาเดิมเมื่อก่อนนี้สัตว์มาเนี่ยเอาเวลาไปสีน่ะไปเสียยอไปเสียในที่ดอในที่ดอ อามาเป็นฝันเชื่อมยามอารมณ์ไม่ร้าวขมิ้นดูเดินสบายนักราชนรุ่ยไม่ดึงอาชนะการนี้เดินสบายนักเป็นบาร์เอง